Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ကြိုဆိုလိုက်ပါတယ်ခင်ဗျာအခုတင်ပြပေးခြင်းတဲ့သတင်းလေးတွေရတော့ဗောနော်ကျွန်တော်တို့ဒီ Main Online ကဗောနော်ဒီသူ့ရဲ့ရာထူးကြီးတဲ့လူတွေဗောနော်ဖြုတ်ပြီးမှလူတွေအပြောင်းလဲလှုပ်နေတာသူ့ရဲ့ဒါလူပြောင်းကစားနည်းတစ်ခုဗောနော်အဲ့ဒီအကြောင်းတင်ဆက်ထားတဲ့ဗီဒီယိုလေးရယ်ဟုတ်ကဲ့နောက်မှာဒီ KMDF ကစစ်ဦးစီးချုပ်ဒီခူကြီးတူရဲ့စစ်မှုထမ်းဥပဒေဟာဗောနော်ဘယ်လောက်ထိကြောက်စရာကောင်းလဲဗောနော်ဘယ်လိုမျိုးအခြေအနေတွေရောက်သွားနိုင်လဲဆိုတာကိုတုံးသက်ထားတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ်နော်ဒါပြင်နောက်ဆုံးမှာတော့ကျွန်တော်တို့ဒီကိုစီရဲ့သတင်းလေးကိုလည်းကျွန်တော်ကြည့်ရဖြစ်ပါတယ်နော်ကိုစီကတော့ဒီမိုးရင်းပါဗောနော်ဆန်စစ်စပါးစီတက်တယ်ဆိုရင်တော့ဒီတိုက်ပီရဲ့အခြေအနေဘယ်လိုမျိုးဖြစ်မလဲဆိုတဲ့ဟာကိုသူသုံးသပ်ထားဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်တို့တွားပြီးမှ reaction လုပ်ကြည့်လိုက်နော်နေရာရွှေ့ပြောင်းမှုအသေးစားတစ်ခုလုပ်ခဲ့ပါတယ်ဒီအချိန်မှာစစ်တမ်းမှုတနေရာသာသာအပြောင်းလဲဖြစ်ခဲ့ပေမဲ့လယုံတက်ဖွဲ့ညှို့မှုတချို့ကတော့အနာပေးခံလိုက်ရပါတယ်အရင်ကံယူရန်တိုက်စစ်ဌာနချုပ်တိုင်းမှုကလည်းနေပြည်တော်တိုက်စစ်ဌာနချုပ်တိုင်းမှုအဖြစ်နေရာရွှေ့ပြောင်းပေးခံရတဲ့ကရင်လူမျိုးဗိုလ်ချုပ်စောတန်းလှိုင်ရဲစီ39ကိုအရင်အင်အားစီးရင်တွင်ပြီးအနာပေးလိုက်ပါတယ်။ဒါဟာလုံဆောင်ချက်မကြိုက်လို့ရောင်းထိုးတာထက်အရက်ကဝင်ကြီးဌာနတစ်ခုခုမှာတာဝန်ပေးဖို့ဖြစ်နိုင်ခြင်းများပါတယ်။သူ့နေရာကိုသူအရင်ကတိုင်းမှုစလုပ်ခဲ့တဲ့ကံယူရန်တိုင်းကဗိုလ်ချုပ်စိုးမင်းရဲစီ39နဲ့အစားထိုးလိုက်ပါတယ်။ဘိုးချုပ်စိုးမင်းဟာတနည်းကြော်ကြော်ကာလာလေးထဲမှာ၃နေရာရွှေ့ခဲ့ရသူပါ။ရတခမော်လမြိုင်၊ကာယခဘိတ်နဲ့ယခုနေပြည်တော်ကိုရွှေ့ပြောင်းရပြန်ပါပြီ။တရင်အတိကျနော်။နေပြည်တော်တိုင်းမှုဆိုတာလူယုံတပည့်တွေသာဖြစ်ခွင့်ရှိတာမို့ကစားထမှုဖြစ်ဖို့နီးစပ်နေပြီလို့ဆိုရမှာပါ။လွတ်သွားတဲ့ကံယူရန်တိုင်းမှုနေရာကိုစစ်ဦးစီးဘုံမှုချုပ်ဖြစ်သူဘုံမှုချုပ်ပြည်စုံလင်းနဲ့အစားထိုးလိုက်ပါတယ်။တရက်ထဲမှာပဲအမြောက်တပ်ဖွဲ့ညွှန်ကြားရေးမှူးဘိုးချုပ်တပ်အားဆက်သွယ်ရေးညွှန်ကြားရေးမှူးဘိုးချုပ်ထွန်းထွန်းဦးစစ်လက်နက်ပစ္စည်းညွှန်ကြားရေးမှူးဗိုလ်ချုပ်ဝင်းလွင်တာဇက်ကနဲ့ရန်ရာတပ်ဖွဲ့ညွှန်ကြားရေးမှူးတို့ကိုအနာပေးလိုက်ပါတယ်။သူတို့နေရာမှာအမြောက်တပ်ဖွဲ့ညွှန်ကြားရေးမှူးအသစ်ဖြစ်အမတ်900ကိုအမြောက်စစ်စင်ရေးကိုကဲမှုဌာနချုပ်မှုဗိုလ်မှူးချုပ်ထင်ကျော်စုစက်သွယ်ရေးညွှန်ကြားရေးမှူးအသစ်ဖြစ်ပြည်ဦးလွင်မျိုးတပ်တော်အီလက်ထရောနစ်နဲ့စက်သွယ်ရေးအကြောင်းအကြီးဗိုလ်မှူးချုပ်ရဲမြင့်နိုင်စစ်လက်နက်ပစ္စည်းညွှန်ကြားရေးမှူးအသစ်ဖြစ်ထောက်ပံ့နဲ့ပို့ဆောင်ရေးညွှန်ကြားရေးမှူးဖြစ်သူဗိုလ်ချုပ်ဝင်းမြန်ထောက်ပံ့နှင့်ပို့ဆောင်ရေးညွှန်ကြားရေးမှူးအသစ်ဖြစ်စစ်ထောက်ချုပ်ရုံးကတွဲဘက်စစ်ထောက်ချုပ်ဖြစ်သူဗိုလ်မှူးချုပ်တင်စုတန်ချက်ကနှင့်ရန်နရာတက်ညွှန်ကြားရေးမှူးအသစ်ဖြစ်ဗိုလ်မှူးချုပ်ထူးမြတ်တိုးတို့လက်ကတွေပါပါနော်ဒါအပြင် NDC နိုင်ငံတော်ကာကွယ်ရေးတပ်ကတူတင်နန်းဆင်းခဲ့တဲ့ဗိုလ်မှူးကြီးတွေကိုလည်းနေရာရွှေ့ပြောင်းတာတွေဆောင်ရွက်ခဲ့ပါလေတဲ့ဒါဟာတက်တွင်းမှာသူ့အာဏာအပြည့်အဝတတ်ရောက်ဖို့စီစဉ်တာဖြစ်တယ်လို့အနာပေးပြီးအရန်အင်အားသွင်းထားတဲ့သူတွေကလည်းအရက်ဘဝန်ကြီးဌာနတချို့အတွက်လူရွေးပြီးတာဝန်ပေးအပ်ဖွယ်ရှိနေပါတယ်။လူချင်းကစားလဲကစားခွက်ကကောင်းလာစရာမရှိတယ်လို့ရလက်ကလည်းကောင်းလာပဲမရှိကြောင်းသုံးသပ်နေကြပါတယ်ရှင်။ကဲဒါကတော့မှားလိုက်ရဲ့လူချင်းနဲ့ကစားခွက်နော်လှုပ်နေတဲ့ပေါ်တွေမှာသူတို့ဘလိုပဲလူချင်းချင်းအောင်မှာမဟုတ်ဘူးဆိုတာအပီသူတွေကသိနေပါနော်။ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်စစ်မှုထမ်းဥပဒေဟာပါနော်။အာစိုးရိမ်စရာတခုရှိတယ်ပါနော်။အဲ့ဒါဘာလဲဆိုတာကို KNDF 2ဦးစီးချုပ်ပြောထားတဲ့အင်တာဗျူးလေးကျွန်တော်တစ်ချက်လောက်ကြည့်လောက်နော်။အဲ့ဒီဥပဒေထုတ်ပြန်လိုက်တာတော့ဂျီမာတဲ့အဒရက်တခုလို့ကျွန်တော်တော့မြင်တယ်။ဒီကိစ္စကိုကျွန်တော်တို့ပေါ်ပေါ်တိတ်ဒီတိုင်းပဲရှုမြင်တာတော့မဖြစ်တည်ဘူးပေါ့လေနော်။ဒါကတော့သူကကြက်ရှုံးနေပြီမို့လို့ဒီဥပဒေကိုထုတ်ပြန်လိုက်ရတာအဲ့လိုပုံစံအဲ့ဒီလောက်နဲ့ကျွန်တော်တို့မြည်လို့မရအောင်ဥပမာကျွန်တော်တို့ခရီးပြည်မှာလူဦးရေ3သိန်းကျော်ဆူဆူလေးရှိတဲ့ထက်မှာစိတ်မချော်ရတာဘာမှမရှိဘူးနည်းဆိုတော့3သိန်းလောက်တော့ချော်ရတယ်တချို့တော့လူတွေကခရီးပြည်မှာလှုပ်ချုံတော့နေရမှာတော့ပြီးတော့မှစိတ်ချော်နေရတယ်ပုတ်ခုန်နေရတယ်ပြောတော့ညာလဲတချို့တော့လူတွေအများစုကလည်းပဲတခြားတော့ပြည်နယ်တွေမှာတော့ရောက်ပြီးတော့မှစိတ်ချော်နေရတယ်ဒါခရီးပြည်ရဲ့အခြေအနေပါတော့အဲ့ဒီချိန်မှာလက်ရှိခုနတမပြတ်ထားတဲ့ဒီစစ်မှုမထမနေရဥပဒေကကျွန်တော်ကရီဒီကနေစစ်ဆောင်သွားတဲ့လူငယ်မျက်စုတွေကိုလိုက်လာဖမ်းဆီးပြီးတော့တတ်တွေးခေါ်ဆောင်သွားရရှိတယ်ဟွန်းနော်ဘာလို့လဲဆိုလို့ရှိတော့ဒီချိန်မှာတော့ဖမ်းဆီးသွားတယ်ခေါ်ဆောင်သွားတယ်နောက်ဆုံးအဲ့ဒီလူတွေကဘာလို့လဲဆိုလို့ရှိကျွန်တော်တို့နဲ့ပြတ်လာတိုက်ခိုင်းအောင်မယ်ချစ်ချင်းပြတ်တိုက်ခိုင်းအောင်တော့ဒါကပေါ်ပေါ်တိတိကုမဟုတ်လို့ကျွန်တော်အနေနဲ့တော့မြင်တယ်နောက်ကြလို့ရှိရင်ကျွန်တော်တို့တွေကအညိုတွေတေးတွေနဲ့မပြီးမစီးနိုင်တဲ့အခြေအနေတစ်ခုထိရောက်သွားမှာကိုကျွန်တော်အနေနဲ့တော့စိုးရိမ်နေတယ်။ကဲနော်စေးချုပ်ပြောတာတကယ်မှန်တယ်နော်။အချင်းချင်းလူမျိုးချင်းချင်းပြန်ပြီးခြောက်ခိုင်းတဲ့အခါမှာသူတို့ကရေကုန်ခြောက်ကြမှာပဲလေနော်။အဲ့တော့နောက်ပိုင်းကျရင်ဒီအဖွဲ့အဖွဲ့ဒီမိသားစုဒီလူမျိုးတွေကပြန်တွေ့တဲ့အခါကျရင်အညိုတွေမဖြစ်နိုင်ဘူးဆိုတော့ပြောနိုင်ဘူးလေနော်။သတိထားစရာဖြစ်ပါတယ်နော်။အဲ့လိုမျိုးညီကိုတွေချင်းပြန်ပြီးတော့မှခြောက်ကြတယ်ဆွေမျိုးချင်းတားချင်းပြပြီးတော့မှပြစ်ခတ်ကြပြီးတော့မှ
ตัวเตลงนาจีจะมอติจะเนี่ยชนิดที่ยอดตัวไหนเนี่ยชนิดมิวเลชินีไหนนะบอลลีเนาะตัวดีดีคู่กับจันโอคินดีเอฟด้วยตัวตัวลีตัวดีทาบิโรมาโอสาวเยนี่อะไรไปพี่ป่าเลยบอกดีเอ็มมาก็ดอจันโอดูสิโคโยโตคู่ค่อยทาเลยนับบัตรนี้ก็ดอแต่ยี่แต่ยี่สิบบอลลีเนาะนับบัตรนี้ก็ดอบิวฮาสิบะนับบัตรโตคาจาร์บุฮูสิบบอลลีเนาะ เอ็มก็อันนี้ส่วนอันน่าชั่มมาทาร์เรอเมริกาเป็นนามาตัวพี่เลสูชิบุคุมาพี่เดอเอ็ดดีมาก็อูมาอัพที่จันโอเคดีเอฟตั้งยี่มาตักเข้ากับเดนนาชิเมคุณอัพจอเดอดิลูคุยดิชูพามูดิชิเคมสูชิตักเข้าเทกับเดนนากาตั้งยี่มาพิชิลุยาตั้งยี่มาพิชิลุมยาวสูชิบิวฮาสิโกเตียเด บิวฮาสิมามาพิชิลุมยาบูบิวฮาสิเนบิวฮาสิพิชิโยเนมาปิบูมาเล่าเล่าสูชิน่าสนใจนรกบุหูสิขดียาโยสูชิเดบุหูสิขดียาโยยาวิสูชิเอดีเทมนี่เดสิขโยกัมชิโดบุหูเตบุหูสิขโยกัชมาทาเดอเมฮานาโซอเมพิเดบิดูมาเอดีอเมกูดูดิอาเจปิเจเลปิโนมาพิชิคุมชิบูแต่ละกาพิเลจันโรจันโรยีโนกาเลตุจัมบะ จันโอรุคนนี้จันโอรุคนนี้เอฟตากาดีเล่นเนอากูพี่เรามาจุนโลกให้ได้ยุติมูลิชิกให้ได้ตัวน่าสนใจจันโอรุทำดันนั่นเส้นนั้นนี่เนอชมาลายาเดอมูลิเอชิดาบอลเลยเนาะดากาโรตามาคุณน่าจะนอบยอลมิวตูดีชิมาไตตาพ่อเดมาตูเบลล่าเวอไตใครก็ดูดอนอดาวเวฟพีพีลูทูจามาเวฟพีพีคุณน่าพี่เดเล่นเนอากูพี่เรามา ดูอุตยาหัวเราก็ตัวสุดพ่อเราก็ลูมิโอเรือดองเราก็เชิงชอบพี่เรามาลูลูมียานิวสูเรียวสาวจันโอรุพิโอลูนะพี่เดอจันโอรุมาสิกาชีเดอตาพี่ด้านนี้ตามาดอสิกาเนี่ยไม่เวชีเดสูเรียปอบจันโอรุเคดีเอฟนี่เนี่ยดอดีตัวลายกูมีมีสัสปีในตลอดปีอ๋อจันโอรุจูซานี่เดอมีพี่มาเล่ตเกตัยนี่เดสูเรียวสาวจันโอรุพิโอลูวาเด จันโอรุเล่ตเพิ่มมาดอลูทูเรียคานาอิสวากาอากาตันเนชีเดสูเล่จันโอรุน่าเลวาเลยดีพอมาเล่ลูทูเรียพิชเนสันดาพิโรมาจันโอรุมีมาทาร์เดเอเมเดเอ็มยาโซพิซิโอจันโอรุตเกจูซาวิโรมาไตยูนียาวาเดสูเล่สั่งเล่จันโอรุติดิสกาปาลูวาโอเคถ้ารอเกมเดียวกับซีจูคุยดูเย่ในฟิลิปปินส์เนี่ยเข้าหนูทาร์เรอะไรเช่นไปเนาะ เอาไปจันโอรุนอกจากวันนั้นกูสิบยอร์ดเดินเลยจันโอรุเชลล์ตัวเองมาเรียนเชลล์จีลาเนาะแต่ว่างานเสร็งงานเต็มจ่อตอนลาซีก็ลีดเอางานยาเต็มที่ไปแต่ข้ามาเองไม่ได้เอามันมาพูดเลยซีรีส์แล้วปมมันตุ่นน้องอ่ะสบายเต็มเตียกูช่วยจัดจ้าน้องเนี่ยพยายามเอาไปมีเงียร์สิแล้วจันโอรุกูช่วยจัดจ้าน้องงานเสร็งงานเต็มที่ไปสุดอ่ะดีโมมา จันโอรุสันซีรีสบาซีรีเปล่าเต็มเลยสุดาบุสินซาจิจาวิโรเนาะไม่เอาไงเตี้ยอานายูไรด้านเนี่ยไต้บีอ่ะสกปรกแต่บีโรเบียกันสิ่งที่กูเนี่ยบอกว่าน่าจะเป็นบีดูเรทำไมงั้นบีมาตาปอมะบอกว่ากูยาวดงเกี่ยนเนาะก้าวมาโมดีโมกันสิหลังจากพอมาตัวนี้เนี่ยไต้บีอยู่เนาะอานายูเรกาวนี่จะสู้กับแม่โคบาเลยลูกมหัศจรรย์เลยเปียวบีโรไหนแค่อานาอุตัยบีดา อ่ะเราตีเงี้ยเอเจนี่เดตไทม์ดีฮะกูรู้อยู่ว่าเซ็งเซ็งมามาจังแต่ไทม์มีลงเซ็งมีเอาอยู่ยาวอะไรบ่ไหวยาวอะไรดีอาณาอยู่รู้จักเนาะกูที่แต่เช้าอาณาไม่ได้เงี้ยกูพิการละมาเสียดาวอาชามาเขาส่งกูไปเซลล์เรามากูยังมาดีกันยากเลยเด็กเข้าใจเนาะเปล่าที่กูอยู่วิ่งว่าเสียเขาเนี่ยสุดสิ้นใจเนาะไหนงั้นก็มาเนี่ยนะบ้านหลานนี่ไทม์ดีฮะ ถ้าไม่รู้กูอาณาเต้ไรเดียมาในงานปัสสาวะไก่ท้าบีดอไทยแม่ทั่วๆมาเลเวทั่วๆสิงคโปร์เวทั่วๆยามาปัสสาวะทุยไรด้านเนี่ยดูข้าเลยไต้บีอันลาเรกาวนุจีดาวแค่นี้เองเนาะอาณาอยู่เดียมไม่รู้ที่สุดจ้ะมันเนาะแล้วดีเนี่ยดีใช่ไงที่ไต้บีฮะเนาะสิมีเอามาต่อห้องด้านหลังแค่นี้เองแล้วอะไรเนี่ยมาเปลี่ยนที่ได้ไหมเนาะนับพันมาปีดูเบิกก็เราชอบไปมาหมดกู อ่ะตัวเองทำได้มาวิดูอะไรเนาะปีดูก็ปีลมมาพิชเชนโลแล้วตัวยังทำวิดูงาดูอันนับยังปีดูพี่เก็บวิวาบีลูโรพี่เก็บวิวาบี
လူလိုပြောခဲ့တာကိုလူစကားနားမလဲတဲ့ခွေသားတွေကအာနာပြန်မပေးတဲ့နောက်မှာလူသူတို့နားလဲတဲ့ဘာသာရက်နဲ့ပြည်သူကပြန်ပြီးတော့အာနာကိုပြန်တောင်းနေတာအဲ့တော့ပြည်သူကတော့နောက်ဆုံးမှာမဟုတ်ဘူးเนาะအဲ့တော့ပြည်သူနောက်မဆုံးလို့မင်းအောင်နိုင်လို့ကောင်းမျိုးရတယ်နောက်ဆုံးမလားမေးကြည့်လိုက်ရင်မဆုံးဘူး तू နောက်ဆုံးရင် तू တင်မဟုတ်တူတစ်မျိုးလုံးတစ်ဆွေလုံးเนาะဘောပြောက်မှာလေ तू တင်မဟုတ်ဘူးတူတစ်မျိုးလုံးတစ်ဆွေလုံးဆိုတာအခုအောင်ပြည့်စုံဆိုတနေ့တည်းတင်တာအောင်တာ73ကုမ္ပဏီလုပ်ငန်းလုပ်ငန်း73ခုတင်တာအောင်တယ်အောင်ပြည့်စုံလုပ်ငန်းနေစဉ်းစားကြည့်တတိုင်းပြည်လုံးဘလောက်လောက်ဝကြီးအုပ်ထားတယ်စဉ်းစားကြည့်တိုင်းပြည်ရဲ့ဗန်နာငွေတွေနော်တိုင်းပြည်ရဲ့စီးပွားရေးတွေအဲ့တော့မင်းအောင်လှိုင်ရောနောက်ဆုံးမလားမင်းအောင်လှိုင်ရနောက်မဆုံးအဲ့တော့မင်းအောင်လှိုင်နဲ့အပေါင်းပါတွေလည်းနောက်မဆုံးတဲ့ဘွယ်တည်သူတဲ့နောက်မဆုံးတဲ့ဘွယ်နော်ဒီညမှာတခုကျွန်တော်ပြောချင်သေးတယ်စစ်တပ်ထောက်ခံတဲ့တလိษံမာသားတွေကလာလာပြောတာရှိသေးတယ်နော်မင်းတို့ PDF တွေရှိတာလို့ဘာလို့ PDF နဲ့ပြည်သူဟာခွဲခြားလို့ရလားမရဘူးလားဆိုတော့ကျွန်တော်လက်တွေ့ကြကြတုံးတက်ပြမယ်ဟုတ်တယ်နော် PDF ဆိုတာဒီရေခင်းဖြစ်မှာပဲ PDF ဆိုတဲ့အသုံးနှုံးတွေရဲ့အဲ့လူတွေပေါ်လာတာဖွဲ့စည်းတွေပေါ်လာနော်အဲ့ဒါပြည်သူပါပဲနော် PDF ဆိုတာအာနာမတိန်ခင်ကအခု PDF တွေဘာလို့ပြောတဲ့လူတွေဒီဘယ်ကလာတဲ့လူတွေလဲလက်ဖေးဆိုင်ကလာတဲ့လူတွေဘီလက်ခုံမှာထိုင်းနေတဲ့ကလေးတွေကျောင်းကန်းထဲမှာစာတင်နေတဲ့ကလေးတွေအင်ဂျင်နီယာတွေပါတယ်ဆရာဝန်တွေပါတယ်နော်အဲ့ဒီကလေးတွေကအာနာသိမ့်လိုက်တာဟုတ်ငါတို့အာနာငါတို့တိုင်းပြည်ရဲ့လွတ်လပ်ခွင့်ကိုမင်းတို့အာနာသိမ့်နိုင်တယ်လက်မခံဘူးဆိုပြီးလူလိုမျိုးလက်သုံးချောင်းထောင်ပြီးတားခဲ့သေးတယ်နော်ဒါပေမဲ့ရရက်ဆက်ဆက်ခေါင်းကိုပြစ်တတ်တယ်အဲ့ဒီတွေ့အဲ့ဒီကလေးတွေကလက်မခံနိုင်လို့နာကြီးတဲ့စိတ်နဲ့လက်နဲ့ကင်ပြီးတော့ဒီရှစ်ခွေးတွေကိုပြန်တိုက်တာပဲအဲ့တော့ပြည်သူရှိတဲ့နေရာမှာ PDF ရှိလိမ့်မယ် PDF ရှိတဲ့နေရာမှာပြည်သူရှိလိမ့်မယ်တင်ကြပေါ့ PDF တွေစစ်တောင်းထိုးသွားလို့ဘယ်ရွာမှရွာလုံးကျွထွက်ပြေးတာမရှိဘူးစစ်ခွေးတွေစစ်တောင်းထိုးလို့ရွာလုံးကျွထွက်ပြေးသွားပြီးရွာလုံးကျမီးလောင်ပြာကျသွားတဲ့ရွာတွေမြန်မာပြည်မှာရည်တွက်လို့မကုန်တော့ဘူးအဲ့တော့ဒါတွေဟာဘယ်လိုမှညီးလို့မရတဲ့အမှန်တရားတွေနော်ရှင်းရှင်းလေးအဲ့တော့ဒီပွဲမှာပြည်သူဘက်ကလက်မခံဘူးဆိုတော့ဒါကိုပြောတာနော်ပြည်သူဘက်ကလည်းနောက်ဆုံးမှာမဟုတ်ဘူးမင်းအောင်နိုင်ရဲ့နောက်ဆုံးမှာမဟုတ်ဘူးအဲ့တော့တိုင်းပြည်ကဘာဖြစ်မလဲအာနာတိန်လာလားအခုဆိုရင်3နှစ်တော်ပြီ4နှစ်တည်းရောက်လာပြီတော်လှန်ရေးကာလတဖြည်းဖြည်းနဲ့အခုရွှေဈေးက55သိန်းဒေါ်လာဈေး4500တက်လာပြီနော်ဒေါ်အောင်ဆန်းစုကြည်လက်ထက်မှာဒေါ်လာဈေးတက်ပါတယ်ဆိုပြီးတော့ကစွန်းအကျော်စားရတဲ့ဟိုခွေးသားဖိုးတောက်ကြလို့ကောင်မျိုးတွေလည်းအခုအပေါက်ပိတ်နေကြပြီဘာသာမှမဖြစ်တော့ဘူးအနေထက်အဲ့လားနော်မြန်မာပြည်မှာကအောက်တန်းစားနေနေရာရတဲ့တိုင်းယုံဖို့ကောင်းတယ်စစ်တပ်ထဲမှာဆိုလဲဒီလိုပဲလက်ရှိမင်းအောင်လှိုင်အာဏာသိမ်းတဲ့စစ်တပ်ထဲမှာအကြောင်းမျိုးမျိုးကြောင့်မထွက်နိုင်ပဲနဲ့တော့ဂျောင်ပိတ်နေရတဲ့စစ်သားကောင်းတွေအများကြီးရှိတယ်ဒါပေမဲ့နေရာမရအောင်အဲ့လိုစစ်သားတွေဆိုမယုံကြည့်လိုက်စစ်တပ်ထဲမှာအခုကျွန်တော်ပြောတဲ့ဒီပို့ကိုကြွင်ကြည့်လိုက်စစ်တပ်ထဲမှာတကယ်တိုင်းပြည်နဲ့ပြည်သူပေါ်ကိုချစ်တဲ့စစ်သားတွေရှိတယ်ဒါပေမဲ့အဲ့ဒီစစ်သားတွေနေရာရလာတွားကြည့်လိုက်ဖားနိုင်မရဘူးအဲ့ဒါမြန်မာပြည်ရဲ့စောက်ကျင့်နော်အဲ့တော့ကျွန်တော်တို့တိုင်းပြည်မှာလည်းအဲ့လိုပဲကဲအခုထားပါတော့အဲ့တော့ဒေါ်လာဈေးတစ်လောက်တက်သွားပြီရွှေဈေးတစ်လောက်တက်သွားပြီရွှေဈေးတစ်ချက်သန်းနဲ့စဘာတင်းတရာညီညာတယ်ဆိုတော့ဒီမိုးတွင်းမှာစဘာပဲဈေးတက်မလဲစံပဲဈေးတက်မလဲမြန်မာပြည်သူတွေထမင်းငတ်ပြီးမတာပေါ်ရမယ်ဘဝရောက်တော့မယ်နော်ချိန်နေတယ်အဲ့တော့ဒီတော်လှန်ရေးမှာမင်းအောင်နိုင်ဘက်ကဘလောက်ပဲမလျှော့လျှော့လျှော့စစ်တပ်ဘက်ကဒီမင်းအောင်နိုင်လို့ဥဆောင်နေတဲ့စစ်တပ်ဘက်ကတော့လုံးဝနိုင်ဖို့မရှိတော့ဘလို့နီးနေမှမနိုင်တော့ဘာဖြစ်လို့လဲလက်ရှိတွားနေတဲ့နိုင်ငံရဲ့အနေထားရေချင်းအခင်းချင်းဟာတမိုင်းမှလည်းဒီလိုအနေထားမရှိခဲ့ဘူးနော်လက်ရှိကာလမှလည်းအင်အားကစုပ်ယုပ်သွားတာလားတော်လှန်ရေးဘက်အချမ်းကအင်အားတွေညော့နေတာလားတော်လှန်ခံရတဲ့ဒီစစ်ခေါင်းဆောင်တွေဘက်ကအင်အားတွေညော့နေတာလားနှစ်ဖက်ခွဲခြမ်းစိတ်ဆာပြီးကြီးလိုက်ကြည့်တော်လှန်နေတဲ့တော်လှန်ရေးဘက်ကလူတွေအာဏာသိမ်းကစားလက်တုံးချောင်းပဲရှိခဲ့တယ်အခု drone တွေထုတ်လုပ်နေတယ်မမတွေထုတ်လုပ်နေတယ်เนาะလက်နက်ကြီးတွေ AK47 တို့မျိုးမောင်းပြန် rifle တွေထုတ်လုပ်နိုင်တယ်เนาะအင်အားတွေတပ်ရင်းတွေတစ်ခုပြီးတစ်ခုတင်တန်းတွေဆင်းနေတာเนาะတိုင်းနာ EO တွေမပါသေးဘူးတာအဲ့တော့မင်းအောင်လှိုင်ဘက်ကပြန်ကြည့်မယ်တစ်ချိန်ကရက်ွက်ထဲဝင်ပြီးသူ့အတူရက်ထားတဲ့ကားကိုမှန်နေရိုက်ခွဲပြီးတော့ငါဟဲ့လူဟဲ့မိုးမောင်ဆဲပြီးတေးရတဲ့ကောင်တွေထွက်ခွဲလို့လူဘာဝခဲရတဲ့ကောင်တွေအခု uniform ဝတ်ပြီးတော့လမ်းမထွက်ရဲတဲ့ဘဝရောက်နေဟုတ်တယ်နော်အဲ့ဒါဘယ်သူဘက်ကစွတ်ရုပ်လာလဲဆိုတော့အဖြေပဲ
အဲ့တော့မင်းအွန်လိုင်းကောင်းဆောင်တဲ့ဘက်ကစစ်ကောင်စီနိုင်ဖို့ဆိုတာဘယ်နည်းနဲ့မှဖြစ်လို့မရဘူးဒါပေမဲ့တခုတော့ကြောက်ဖို့ကောင်းတယ်ကျွန်တော်တို့တူးဘက်လည်းမနိုင်သေးကိုယ့်ဘက်လည်းမနိုင်သေးအဖြေမပေါ်သေးပဲနဲ့တိုင်းပြည်ဟာစီးရီးယားပုံစံမျိုးစစ်မြေပြင်ထဲမှာမြင့်မွန်းတွားမှာကိုပဲကျွန်တော်တို့စိုးရိမ်ပြီးတယ်အဲ့တော့တော်လှန်ရေးကိုနဲ့မဆိုင်သလိုနေကြမယ်အဓိကချမ်းသာတဲ့လုပ်ငန်းရှင်တွေပြည်တွင်းကဒီဘက်ကမိုးရွံ့ဟိုဘက်ကိုချွေးအိတ်မယ်ဆိုတော့အောက်တန်းသားစိတ်ဓာတ်တွေပြင်ကြပြီတော့ကျွန်တော်တို့တိုင်းပြည်ခက်မြမြန်ပွဲပြတ်ဖို့လိုတယ်เนาะကျွန်တော်ကတော့ရှင်းတယ်တော်လှန်တဲ့ဒုဘက်ကပါဝင်နေတဲ့နိုင်တဲ့နေဟာအဲ့တော့ခမားတို့လုပ်ငန်းရှင်တွေပြည်တွင်းလုပ်ငန်းရှင်တွေအနေနဲ့လည်းဘယ်ဘက်ကရပ်တည်မလဲမင်းအောင်လှိုင်ကိုယုံကြည်လားစစ်တပ်ဘက်ကပြက်ပြက်သားသားရပ်တည်လိုက်ငါတို့ကတော့ဟဲ့စစ်တပ်ဘက်ကအဲ့ဒါမျိုးလိုချင်တာเนาะဒါမှမဟုတ်ဘူးလားအာနာတိတ်ခံရတာကိုပြန်လေတော်လှန်နေတဲ့တော်လှန်ရေးဘက်အချမ်းရပ်တည်လိုက်တော်လိုင်းပဲအချမ်းရက်တီလို့မင်းအောင်လိုင်းကကိုယ်လာသိမ်းမှလည်းဆဲမှလည်းမပူနဲ့နော်ငါတော်လိုင်းဘက်ကပါလို့အော်နေစရာမလိုဘူးနီလန်းนี่အများကြီးရှိအဓိကပါလေကျွန်တော်ပွဲပြတ်သွားဖို့အတွက်ဘက်ရွေးပြီးတော့ရက်တီကြပါလို့ပဲပြောချင်တယ်နော်ဆက်ချတော့နော်ဒီပုံစံနဲ့တွားမယ်ဆိုရင်ကျွန်တော်တို့တိုင်းပြည်ကဒီနွန်ထဲမှာနှစ်တစ်နှစ်ပြီးတော့အကုန်လုံးဒုက္ခရောက်မဲ့ဂိမ်းစိုက်တော့မယ်ဒါဟာလူတစုအာနာယူခြင်းရဲ့အကျိုးဆက်တွေပဲဖြစ်ပါတယ်ကဲဒါလေးကတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့ကိုစီပြောရတဲ့အထက်မှာဆိုတော့တကယ်ပဲပေါ့เนาะသတိထားစရာပေါ့เนาะဒီမိုးရင်းမှာစံစည်းစပားစည်းတွေတက်လာလဲဆိုရင်တော့ PTD ရဲ့ပို့ပြီးတစ်ခွက်ရတော့မှာเนาะအဲ့ဒါလေးကို तू တုတ်သက်ထားတဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်เนาะရမ်းပဲကောင်းပါเนาะဟုတ်ကဲ့ဗီဒီယိုအစအဆုံးကြည့်ပြီးတော့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်နဲ့ကျွန်တော်ပြန်ပြီးမှတွေ့ကြမှာเนาะ